Brahmish Audio Bookstore ညာဆက်တဲ့နိုင်အချိန်ခန့်တွင်ကျွန်တော်တို့အိမ်တို့ဆက်ရောက်ကြလေလျင်ပလိတ်နှစ်ယောက်နှင့်အင်စပီတော်တို့လည်းအတူတကွလိုက်ပါလာကြသည်ဖြစ်ရာမောင်ဆန်ရှားလဲကော်ဖီနှင့်မုန့်တစ်တာများကိုအားလုံးအားကျွေးပြီးနောက်စားတော့ကြပြီးလျင်ကိုင်းကိုုံးခိုင်းတစ်တာကြီးဖွင့်စမ်းများဗာများပါတယ်လေကြည်စမ်းရအောင်တော့ရောဆရာမောင်မူဒီတော့ပေးလိုက်လေကွယ်ရေးတဲ့ပြစ်ချခဲ့ပြီးငုတ်ချပြီးတော့တဲ့ညစ်တဲ့အကောင်ကိုကဲဘုံမီတို့အတင်းဖွင့်ကြဟိထိုအခါပလိတ်နှစ်ယောက်နှင့်ကျွန်တော်တို့သည်တန်တစ်တာကိုချွေးများကြအောင်ဖွင့်ကြရာအတန်ကြာမှတစ်တာသည်ရုတ်တရက်ဖွင့်သွား၍တစ်တာတွင်သို့ငုံကြည့်ကာကြည့်ကြစီစဉ်ကြောက်တံပရများဟု၍တခုမှမရှိသည့်အဖြစ်ကိုတွေ့ရှိရလေ၏ထိုအခါကျွန်တော်တို့အားလုံးသည်မောင်မိုးသည့်ဤမျက်နှာကိုတပြိုင်နက်ကြည့်လိုက်ကြရာမောင်မိုးသည်မှာရေမောလျက်ရှိသည်ကိုတွေ့သည်ဖြင့်အင်စပိတ်တော်ကမင်းမနဲ့လို့လာလဲဟိတ်ကောင်အံ့ဩတယ်ဗျာနှစ်ပေါင်းများစွာအပင်ပန်းခံပြီးကျုပ်ကဒီပစ္စည်းတွေကိုလက်ထဲမရောက်ရအောင်ထောင်မကြောက်တန်းလည်းမကြောက်ကျိုးလဲမကြောက်ပဲလိုက်လာပြီးခဲ့တာလက်ထဲရောက်တော့မှခမည်းတော်ကဝင်ပြီးနှောက်ချက်တာများကျုပ်ကအလွယ်တကူနဲ့အဲ့လိမ့်မယ်ထင်ကြသလားဗျခမည်းတော်မော်တော်ဘုတ်ကကျုပ်ကိုလိုက်လို့မလွတ်မှန်းသိရောကျုပ်လဲတစ်တာဖွင့်ပြီးကြောက်တေးစိန်နေတဆုပ်စီတဆုပ်စီမြေထဲကျိပ်ပစ်ခဲ့ရတာအသေးတော်နားလိုက်သေးပါရဲ့ဗျာရှားကြည့်ရင်လဲရှားကြပြီတော့တမျက်လုံးနှံ့နေတာပဲဂုံးခိုင်မှာမယုံကြည်လဲမယုံကြည်စိတ်လဲပြက်လာတော့မျက်နှာထားနဲ့မညာပါနဲ့ကွယ်မင်းပြစ်ချင်ရင်တစ်တာပါပြစ်ချခဲ့ရောပေါ့မညာပါနဲ့ကွယ်တန်တစ်တာပါချခဲ့ရင်ဒီလောက်အဖိုးထိုက်တန်တဲ့ပစ္စည်းတွေကိုခမည်းတော်ငုတ်ပြီးစမ်းယူမှာပေါ့ဗျရာယူလာဗျခမည်းတော်လောက်ပါလို့ကိုုံးခိုင်ကစုငွေမရမီကိုစိုးရင်တဖြင့်အမျက်ထွက်သောမျက်နှာထားနဲ့ဟေ့အကောင်မင်းလုပ်ဖို့မတရားဘူးကွယ်တကယ်ဆိုတော့မိုးဒီမှာထိုင်ရာကထား၍မိထွက်မတက်ရှိသောမျက်လုံးများဖြင့်ကြည့်၍ဘာမတရားသလဲဗျဘာမှမတရားသလဲဗျကျုပ်အသက်ကျုပ်ဆွန်ပြီးရှာထားတဲ့ပစ္စည်းကိုသူများမစားတော့စေခြင်းလို့ကျုပ်လွှတ်ပြတာကျုပ်ဘာမတရားသလဲဒီပစ္စည်းများသူများစားရရမယ်ဆိုရင်ကျုပ်အသက်ဆဲကားပြန်သေးခံမယ်ဗျာစားခြင်းစားရင်ကျုပ်သာစားမယ်ကျုပ်မစားရရင်ရေစားပါစေဗျာလူစားတာကျုပ်မကြည့်နိုင်ဘူးနားလေလားဟုပြောလျက်အမျက်ကြီးလာသောမျက်နှာထားနှင့်ရှိနေလျင်မောင်ဆန်ရှားလဲထိုင်ရန်မှထား၍ထိုသူဤကျုပ်ကိုတက်လျက်ကန်ကန်ဟုတ်ပါပြီလေသို့တော်ခမရအဖြစ်အပျက်လဲကျုပ်တို့ကြားရအောင်ပြန်ပြောဦးမှာပေါ့ဗျာကြားပါရသေးဦးဗျာကျုပ်တို့လဲခမရတယောက်ဖြင့်တော်တော်ရှိတယ်ခမရကြားကျင်လျင်ဖြင့်ကျုပ်ပြောရတာဘောဟုပြော၍မောင်မိုးသည်သည်အမျက်ပြေလျက်ဆဲလိတလိကိုမိညီကတောက်ပြီးလျင်အောက်ပါအတိုင်းပြန်ပြောလေ၏ဒီလိုပါဗျာကျုပ်ကအထက်ချင်းတွင်ဟုံးမလင်းမျိုးသားဗျငငယ်ကလေးကအမိများအဖများကိုတော်တော်ဒုက္ခပေးခဲ့တဲ့အကောင်ကလေးပေါ့ဗျာအလုပ်လဲမလုပ်ချင်ဘူးအိမ်မှာလဲကူပေါ်လောင်ဘက်မရဘူးကြက်တိုက်ဖဲရိုက်ထန်းရီတောက်နွားခိုးတကယ့်လူစိုးလုံနေခဲ့တာပေါ့လေဟိုနယ်မှာတော့မိုးသည်တို့မိုးပေါက်တို့ဆိုလျင်လူတိုင်းကြောက်ကြရတာကိုဗျဒီလိုနဲ့ဆူဆူပေပေလေးလေးလွင်နေခဲ့တာလွန်ခဲ့တဲ့စစ်ကြီးအတွင်းမှာစစ်မှုထမ်းဖို့အစိုးရကလူစုမှာရွာကလည်းတွန်းတကြီးကလည်းတွန်းမြို့အုပ်ကလည်းတွန်းဝိုင်းပြီးတွန်းကြလေတော့ကျုပ်လည်းပဲနေမှာကြကြနေလျင်ခက်ချေရဲ့လို့စစ်ထဲလိုက်မိတာကိုဗျလိုက်ပြီးစစ်မြေပြင်မှာအမှုထမ်းပြီးနေတော့ဖြစ်ရှင်တော့တညမှာကျုပ်နဲ့ကလားသုံးယောက်နဲ့တွဲပြီးကင်းဆောင်ကြတာကိုဗျဒုက္ခဥဆန်ရှားကကလားသုံးယောက်အမိကမမတ်စင်ဝါဟိတ်ခံနတင်စင်နဲ့မဟုတ်လားအစ်စ်ပဲခမရဘယ်နဲ့ဒီလဲအော်ဟုတ်ပြီလေခမရကကိုဆန်ရှားပြီကိုဗျဒါနဲ့ဒီညကဒီလိုဗျကင်းဆောင်တော့ဒီအနားက၄ယောက်တစုပြီးတော့ဂိုက်300ခွာပြီးဟိုအနားက၄ယောက်တစုတဲကလေးတွေနဲ့တစုတစုစောင်းကြတာကိုဗျ၄ယောက်အနက်၂ယောက်ကနားပြီးနေရင်၂ယောက်ကတနတ်ထမ်းပြီးတဲရှိကခောက်တုတ်ခောက်ပြန်လမ်းလျှောက်ကြတာကိုဗျတူရကီစစ်တပ်ကလည်းကျုပ်တို့နဲ့မဝေးလာဘူးဗျခေါ်လိုက်ရင်ကြားရမတက်ပဲဒါနဲ့ညစေနာကြီးကျော်လောက်မှာကျုပ်နဲ့ကလားတယောက်နဲ့ခောက်ထုတ်ခောက်ပြန်လျှောက်ကြလို့တဲရှိမှာစုံကြပြီးလွန်သွားမှာကျွန်တော်ပခုံးကိုမြုံကနေဆိုတစုံတယောက်ကနောက်ကနေဆွဲတယ်ပြီးတဲပေါ်မှာလှဲလိုက်ပါရောဗျာလှဲလိုက်လို့ကျွန်တော်လဲပက်လက်လေးလှန်ပြီးနေနေတော့ကျွန်တော်အဖော်ကလားသုံးယောက်ကကျွန်တော်အနားမှာတယောက်ကပါဇက်ကိုလက်နဲ့ပိတ်တယောက်ကလက်နှစ်ဖက်ချုပ်ထားတယောက်ကတနတ်အော်လန်ဂျွန်နဲ့ကျွန်တော်ကိုရင်ဘက်ကိုတိပြီးမာဂေးထားတဲ့ပြောတာကိုဗျာလာရောင်ကလည်းအင်မတန်ကောင်းနေတော့အော်လန်ကလားမျက်နာကိုမြင်လိုက်ရတယ်သူ့မျက်နှာထားကြည့်ရတာတကယ်ကိုကျွန်တော်မာဂီဒါမဲ့လက္ခဏာပဲဗျဒီတော့ကျွန်တော်လဲကလားစကားနည်းနည်းပါးပါးတက်တာနဲ့အော်လင်ဖြင့်တက်ချည်ရဲ့လို့ငင်ငင်ကလေးနေလိုက်ပါတော့ခုနေကအော်လန်ချုံနဲ့ကလားကသူတို့အကြံကိုကျွန်တော်လိုက်ရင်ကျွန်တော်မှာငွေများများကြီးရမယ်တဲ့မလိုက်ရင်ဖြင့်အခုချက်ချင်းတက်ပြီးတဲထဲမှာမြုပ်ပစ်လိုက်မယ်တဲ့ပြောတာကိုဗျဒီတော့ကျွန်တော်လဲငွေရမှာကိုဒီလောက်မမောလို့မဟုတ်ပါဘူးအသက်ကလေးတစ်ချောင်းနှမျောတာနဲ့မရေပါနဲ့ဗျာကိုလူတို့လူအဖိုးမတန်ပေမဲ့ကို့အသက်တော့ကိုနှမျောသေးတာကိုဗျဒ
ဒါကြောင့်ရေတာမဟုတ်ပါဘူးဗျာပြောတာပြောပါဒီတော့မှကျွန်တော်ကအကျိုးအကြောင်းမေးတော့သူတို့ကတော်တော်ကြာလင်းတူတကီစစ်တပ်ဘက်ကကလားတထေးတယောက်လာလိမ့်မယ်တဲ့လာတဲ့အခါမှာသူတို့ဘယ်နဲ့ပဲလှုပ်လို့ကျွန်တော်ကအသာကလေးကြည့်နေရမယ်တဲ့ပြီးတော့ကရရရာရှိတဲ့ငွေကိုကျွန်တော်တို့၄ယောက်အညီအမျှခွဲဝေပြီးယူကြမယ်တဲ့ပြောတာကိုဒီတော့ကျွန်တော်ကငကူကလည်းခမိုက်မိုက်ဟာမှုငွေရမဲ့လမ်းဆိုတော့သူတို့အကြံကိုလိုက်ဖို့သဘောတူမိတာကိုဗျဒါနဲ့သဘောတူပြီးတော့ကျွန်တော်တို့လည်းအချိန်နေမပြတ်တနတ်ထမ်းပြီးလမ်းလျှောက်နေခဲ့ကြတာ17နာရီထိုးလို့လည်းပေါ်မလား12နာရီထိုးလို့လည်းဘဒုမပေါ်မလားနာရီပြန်တစ်ချက်နှစ်ချက်သုံးချက်ထိုးသွားတော့ကျွန်တော်ကလားတွေလာမလာပါမလားလို့နေမတိထမ်းမတိဖြစ်ကုန်ကြတာကိုဗျဒါနဲ့ကျွန်တော်တို့လည်းလူလာခတ်ပြီးနေကြတော့ဗျုံကနေဆို3နာရီခွဲကြော်ကြော်လောက်မှလေချုံတန်တစ်ချက်ခတ်တူတူကြားလိုက်ရတာကိုဗျဒီတော့ကလားတွေကအတားအတားနဲ့ဗစက်ကယူပြီးငိန်နေကြတာတော်တော်ကလေးကြတော့ကလားလူပူလေးတယောက်ဟော့ဟိုကတန်တစ်တာဂိုင်ထည့်ပြီးတဲတဲပြေးလာတာကိုကလားမျက်နှာကြည့်ရတာကြောက်ပုံရလိုက်တာခမညာတသက်မှာဒီလောက်ကြောက်တဲ့လူကျွန်တော်ဖြင့်တခါမှမတွေ့ဘူးပါဘူးဗျဒါနဲ့ကလားတွေကဒီကလားကိုတဲတဲခေါ်သွားတဲတဲရောက်တော့သူတို့ကလားကိုစီရင်ကြမယ်လို့ကြံကြတာကိုဗျကျွန်တော်တော့ဝေတရားမပြတ်တဲပြင်ကဇန်ဒလီစောင့်နေတာကိုဗျဒါနဲ့တဲထဲမှာ15မိနစ်လောက်တိုးတိုးနဲ့ပြောပြီးတော်တော်ကြာတော့ခုနေကကလားလူပူလေးကလန်တရားနဲ့တဲပြင်ထွက်ပြေးလာပါရောဗျကလားလူပူလေးကပူပူဝဝကလေးနဲ့ပြေးလာလိုက်တာခမညာခြေတန်ကတူပေမဲ့ခြေနှုတ်ကတွက်လီတော့မြန်လိုက်တာခမညာနောက်ကခြေတန်ရှည်ကြီးနဲ့ကလားကဓာတ်ကင်ပြီးလိုက်လာတာမမီနိုင်ဘူးဗျလကလည်းတာနေတော့လရောက်မှကလပူလေးဟာအသက်ပြီးရှောက်ရှာလွန်းလို့ဖုတ်လိုက်ဖုတ်လိုက်နဲ့ကျွန်တော်စီပြေးလာရှာတာကျွန်တော်အဖြစ်အခုတော့မျက်စီတွေမြင်မိပါသေးရဲ့ဗျာဒါနဲ့ကျွန်တော်အနာလဲရောက်ကြရောကျွန်တော်ကကလားကလေးကိုတနာတော့လဲသူ့ပစ္စည်းလိုချင်တာကတကြောင်တကယ်လို့သူလွတ်ပြီးပြေးရင်လဲကျွန်တော်ဘာဒုက္ခရောက်ရမှမြင်တာကတကြောင်ကြောင့်သူ့အသက်ကိုမငဲ့ညာနိုင်ပဲကျွန်တော်ထမ်းပြီးရှောက်နေတဲ့တနတ်နဲ့သူ့ခြေထောက်တူတူလေးနှစ်ချောင်းကြားကက်လန့်ပြီးလှဲလိုက်တာကလားကလေးလဲအုတ်ခနဲဆိုမြေကြီးပေါ်လိမ့်သွားရှာပါရောဗျာဒီလိုလိမ့်သွားသည်နဲ့တပြိုင်နက်သူ့နောက်ကဓာတ်ကင်ပြီးလိုက်လာတဲ့ကလားကသဲပေါ်မှာဒူးထောက်ပြီးကလဘူးရင်ဝကိုဓာတ်နဲ့ထိုးဆိုင်လိုက်တာတစ်ချက်မှမအောင်နိုင်ရှာဘူးကလဘူးလေးအသက်ထွက်ရှာပါရောဗျာဒီတော့ကျွန်တော်တို့လေးဦးသာတဲထဲမှာတွင်းတူပြီးကလဘူးလေးအလောင်းကိုမြုပ်ပြီးတဲထဲကသူ့တန်တစ်တာကိုဖွင့်ကြည့်ကြတာဦးဗျာဖွင့်လိုက်တော့ခင်ဗျာလာရောက်မှလှလိုက်တဲ့ကြောက်တံဗရံများတွေအင်မတန်အရေးကောင်းတာဦးဗျာကျွန်တော်ဖြင့်ဒီကြောင်မျိုးတွေမြင်နဲ့မမြင်ဘူးကြားလည်းမကြားဘူးခင်ဗျာငါရည်ဒီလောက်စီရှိတဲ့စိန်ကြီးတွေက38လုံးဗျကြောက်နီက21လုံးဗျမြက39လုံးပလဲက68လုံးဗျဒီအပြင်ကြောက်တွေကျွန်တော်မမြင်ဘူးတဲ့ကြောက်စန်းတွေဆိုတာကမွားနေတာပဲဗျဒါနဲ့ကျွန်တော်တို့ကြောက်တွေတစ်လုံးစီတရေများကြအောင်ကန်ကြီးကြပြီးဘယ်ဟာကဘယ်နှလုံးဆိုတာစရင်မှတ်ပြီးတစ်တာတွေပြန်ထဲကြတာဦးဗျဒါနဲ့မနဲ့မိုးလင်းပါရောခင်ဗျာဦးဆန်ရှားကနေပါဦးဗျဒီကလပ်ဘူးလေးကဘာကိစ္စလာတာတဲ့တော့ဒီကလဘူးလေးကကြောက်ကုန်တယ်ခင်ဗျ။တဲကဏ္ဍရဲမှာခရီးသွားရမှာဓမြတွေတိုက်လို့လူစုခွဲပြီးထွက်မိထွက်ရထွက်ပြေးလို့တူရကီစစ်တပ်ထဲရောက်သွားတဲ့ခင်ဗျ။ရောက်တော့တူရကီစစ်ဘိုကသူ့မှာပစ္စည်းတွေပါလာတာရိမ့်မိလေတော့ကြမ်းစီမဲလုပ်တွေတော့သူကမတင်ကြတာနဲ့အင်္ဂလိပ်စစ်တပ်ဖက်ကူးလာခဲ့ရချာတာပဲဗျာ။ကျွန်တော်ကလာတယောက်နဲ့နေကင်းကတွေ့လို့သူတို့စီမံပြီးထင်ပါရဲ့ဗျာ။ဒီတော့ကျွန်တော်ကလာကအင်္ဂလိပ်စစ်ဘိုများဟာအင်မတန်တရားသဖြင့်ရှိကြောင်းရန်သူပြည်သားဖြစ်တော်လဲစစ်သားမဟုတ်ဘူးဆိုရင်ဘလို့မှမလုပ်တတ်ကြောင်းပြစ်စည်းမပါလင်လဲစိုးရင်မို့မရှိကြောင်းဘာကြောင်းနဲ့ပြောပြီးနေကင်းကလေးကနှုတ်ထားနေမိတာကိုဗျထိုအခါကျွန်ုပ်ကကြကြောက်လို့ရှင်ကြီးကိုရှင်ကြီးကြထက်ဆိုးဆိုတာမျိုးကြနေတာကိုခမဟုတ်ပါရဲ့ဗျဒါထက်မနဲ့မိုးလင်းတော့ကျွန်တော်တို့လဲစခန်းပြောင်းရပါရောဗျပြောင်းရတော့ခုနေကတန်တစ်တာကိုကျွန်တော်တို့ပြစ်စည်းကလေးတွေတဲ့ဝှက်ယူပြီးသွားကြတာကိုဗျဒီတော့ကသူတို့ကလတက်နဲ့ကျွန်တော်တို့မြန်မာတက်နဲ့ကွဲသွားပါရောဗျကွဲပြီမဲ့တက်တာကွဲတယ်သူတို့တက်ရောကျွန်တော်တို့တက်ရောကိုင်ရိုမြို့ကိုရောက်ကြပြီကိုဗျဒီအတွင်းမှာကလားတွေကပစ္စည်းတွေကိုကျွန်တော်လက်ထဲမှာထားတယ်တော့သူတို့ယူထားတယ်ဗျဒါနဲ့ကိုင်ရိုမြို့လည်းရောက်ပါရောကျွန်တော်လည်းပစ္စည်းတွေထိန်းသိမ်းရတာဝင်လေးတာနဲ့လေးယောက်သားသဘောတူဗလီပြည်ကြီးတစ်ခုတည်းသွားပြီးမြုပ်ကြတာကိုဗျမြုပ်ပြီးမြုပ်တဲ့နေရာနဲ့ဘာနဲ့တည်တည်ချာချာပုံစံတွေဘာတွေဆွဲပြီးတယောက်တစ်ခုစီယူထားကြတာကိုဗျယူထားပြီးကျွန်တော်တို့လေးဦးသားတဦးကိုတဦးမပြစ်မှားပါဘူးတယောက်ထဲကောင်းကားဖို့ဘယ်အခါမှမကြံစည်ပါဘူးရဲ့လို့တစ္ဆာရဲ့အမျိုးမျိုးတောက်ကြရတာဘူးဗျဒီလိုလဲဟွက်ပြီးရောဘာမှမပြောနဲ့နောက်တနေ့မှပဲကျွန်တော်တို့ဖမ်းပါလေရောဗျဖမ်းမုံကဒီလိုတဲ့ခမတူရကီစစ်ဘိုလ်ကြီးကသူ့စစ်တပ်ကဧည့်သည်တထေးတူပျောက်သွားကြောင်းပျောက်သွားပြီးတဲ့နောက်ဘယ်အချိန်ဘယ်နှစ်နာရီမှအင်္ဂလိပ်စစ်တပ်ထဲကဘယ်တဲတဲကိုဝင်ပြီးသွားကြောင်းမြင်လိုက်တဲ့တပ်တွေနဲ့တကွစာရေးပြီးတိုင်တန်းတာဘူးဗျ
တိုင်နန်းတော့ကျွန်တော်တို့စကန်းချတဲ့နေရာမှာတူဖို့ပြီးရှာတော့ကလပ်ဘူးလေးအလောင်းကိုတွေ့တာဟုတ်ဗျဒီတော့ကျွန်တော်တို့လေးဦးသားကိုဖမ်းပြီးစစ်တော့ကျွန်တော်တို့ကကွယ်ပေမဲ့အလောင်းကြီးကထင်ရှားနေလေတော့ပြစ်မှုထင်ရှားလို့တကြုံကို10နှစ်စီကြာခံနေရန်စီရင်ချက်ချလိုက်တာဟုတ်ဗျချလိုက်ပြီးတဲ့နောက်ဂျမဒါ2ယောက်နဲ့စစ်သား4ယောက်စောင့်ကြပြီးကျွန်တော်တို့လေးဦးကိုတင်းမောနဲ့တင်ပြီးတကြုံပို့လိုက်တာဟုတ်ဗျဟုပြောပြီးလင်းမောင်မိုးသည်လည်းဆေးလေးကိုတောင်း၍မင်းညီပြီးနောက်ဆက်လက်၍ပြောပြန်သည်မှာဒါနဲ့တင်းမောပေါ်လိုက်သွားကြတော့အကုန်းခိုင်ကနေပါအောင်ပစ္စည်းတွေတော့မဖော်ကြဘူးလားဘဲကဖော်မလဲဗျာဖော်ပေမဲ့လွတ်မှာမှာမဟုတ်ပဲ10နှစ်ထောင်ကြားခံပြီးလွတ်တဲ့နေကြမှာဖော်ယူပြီးပျော်ပျော်ကြီးနေကြမယ်လို့အားခဲနှင်ထားကြတော့ဘူးဗျအင်းဟုတ်ပါပြီဆိုပါအောင်ဒါနဲ့တင်းမောပေါ်ရောက်တော့ကျွန်တော်တို့စောင့်ကြတဲ့ဂျမဒါ2ယောက်ကဒီပြင်တင်းမောကြီးများနဲ့ဖဲရဲကြတာဘူးဗျကျွန်တော်တို့တော့မမြင်ရပါဘူးနောက်မှသိရပါတယ်သိပုံကတော့ဒီလိုဗျတညဟာတော့ကျွန်တော်ဟာအိုက်ရှိတာနဲ့တင်းမောကုန်းဘက်ပေါ်မှာတက်ပြီးလင်းချင်းခိုင်ရင်ကိုအုံးခိုင်ကမင်းတို့ထွက်ဖို့အခွင့်ရသလားတန်ချေချင်းနှစ်ဆင့်ခက်လျက်ပါခင်ဗျာဒီအပေါ်ရေလေကောင်းကြီးမှာဘာတက်နိုင်မှာတော့ဒါနဲ့ကျွန်တော်တယောက်တည်းတောင်မှကုတ်ပြီးလာကလေးကြည့်ရင်ကိုတိုင်းမီကိုလွမ်းဆူပြီးနေတော့လူနှစ်ယောက်လာတာဦးထွန်းကျော်နဲ့ဦးသာဟန်တို့ကိုဗျကျွန်တော်ကိုသူတို့မမြင်ဘူးမမြင်တော့သူတို့နှစ်ယောက်ကုန်းဘက်ပေါ်မှာဇင်းညံရှောင်းရင်းစကားပြောနေကြတာကိုဗျဒီတော့ဦးထွန်းကျော်ကကျုပ်တော့ခက်ပြီဗျာပါသမျငွေတွေကုန်ပြီကုန်တဲ့အပြင်အကျွေး900လောက်တောင်ဟိုအကောင့်စီတင်းနေပြီဗျခမည်းသိတယ်မော်လားဒီငွေကိုတင်းမောမဆိုင်ခင်ဆက်လင်ဆက်မဆက်ရင်ဆိုင်ရာကိုတိုင်တန်းမယ်လေဗျာကျုပ်မှာဆက်စရာလည်းမရှိဘူးကျုပ်တော့ရှက်တယ်သေတော့မယ်ဘယ်တော့မှမမိုက်ခဲ့ဘူးနဲ့ဥဒဟန်ကမဟုတ်တာဗျာဒီလောက်နဲ့ဘာကိစ္စရှိမှာတော့ကျုပ်စီကလှဲ့တာပေါ့မနှက်ဖြန်ကြရင်ကောခြင်းကောမှာပါဥထုံးညော်ကကိုင်းနတ်ဖြန်တနေ့ကောလင်းကောမကောလင်းတော့ကျုပ်လူပြီမှာမနေတော့ဘူးကျုပ်သားတွေကျုပ်ရှက်လာတယ်ဗျာထို့သောပြောဆိုပြီးသူတို့နှစ်ယောက်ထွက်သွားတာဟုတ်ဗျဒီတော့ကျွန်တော်မှသူတို့နှစ်ယောက်ပြောတဲ့စကားကိုကြားပြီးအကြံပေါ်ပြီးရမ်းရင်းခဲ့တာဟုတ်ဗျဒါနဲ့မနေ့ကျတော့မနေ့ကအချိန်မှာမနေ့ကနေရနာကျွန်တော်သွားပြီးစောင့်နေပြန်တာဟုတ်ဗျနေပြန်တော့တော်တော်ကြာတော့ဦးထွန်းကျော်တယောက်တည်းပေါ်လာပြီးကုန်းဘတ်ပေါ်ဈေးညံရှောင်းရင်းအင်မတန်ဆိတ်ရှုပ်တဲ့အမူအရာနဲ့ဆေးလေးကြီးတဝင်းဝင်းနဲ့ဖွာနေတာဟုတ်ဗျဒီတော့ကျွန်တော်ကအနာကပ်ပြီးဦးထွန်းညော်ခင်ဗျာကျွန်တော်စကားလေးတစ်ခွန်းနှစ်ခွန်းတိုင်ပင်မရစေခင်ဗျာလို့ပြောတော့သူကဘာလို့လဲဟဲ့မောင်မိုးသီးလားဘာကိစ္စလဲတဲ့ဒီတော့ကျွန်တော်ကကျွန်တော်မှာပစ္စည်းဥစ္စာများစွာမြုပ်နှံထားရှိကြောင်းဒီပစ္စည်းများဆိုင်ရာကိုအံ့နံရလျင်တရုံးကြဖို့အနှင်းများရော့ပေါ်မီထင်ကြောင်းနဲ့စမ်းပြီးကျွန်တော်ကပြောကြည့်တာကိုဗျဒီတော့သူကမင်းပစ္စည်းတွေကအဖိုးဘလောက်တန်တယ်လဲကိုရတဲ့ဒီတော့ကျွန်တော်ကအနည်းဆုံး၅သိန်းဖို့လောက်ရှိမယ်ဗျာလို့ပြောတော့သူကဩငါသိပြီတဲ့ဒီအမှုကရတဲ့ပစ္စည်းတွေလားတဲ့ကြီးတော့ကျွန်တော်ကဟုတ်တယ်ဆရာလို့ပြောလိုက်တော့သူကနေပါအောင်ကွယ်ဘယ်အရာမျိုးမဆိုစဉ်စဉ်ဆက်ဆက်လုပ်ပါအစိုးရကိုပြန်အပ်လို့လဲမင်းမအကျိုးရှိခြင်းမှရှိမှာကွယ်မရေရာဘူးကြီးတော့ဟုတ်လားမဟုတ်လားငါသိရအောင်မင်းတို့အဖြစ်ပြက်တွေပြန်ပြောစမ်းမအောင်ကွယ်လို့ပြောတာဟုတ်ဗျပြောတော့ကျွန်တော်ကအဖြစ်ပြက်ကိုအကုန်အစင်ပြန်ပြောပြောပေမဲ့ပစ္စည်းမြုံနံထားတဲ့နေရာကိုတော့ကျွန်တော်မပြောဘူးပဲဗျာဒါနဲ့ကျွန်တော်ပြောတာတွေသူနားထောင်ပြီးအတန်ကြာအောင်စဉ်းစားပြီးတော့သူကနေအောင်နဲ့မင်းဥစ္စာငါတယောက်ထဲတော့မကြံတတ်ဘူးတဲ့ဥဒဟန်ခေါ်ကြည့်ဦးမယ်ဆိုပြီးတော်တော်ကြတော့ဥဒဟန်ဆိုသူခေါ်လာတာဟုတ်ဗျခေါ်လာတော့ကျွန်တော်ကခုနေကအတိုင်းတစ်ခါပြန်ပြီးအကျိုးအကြောင်းကိုအပြောခိုင်းလို့ပြန်ပြောပြန်အောင်ပြောပြီးတဲ့နောက်ဥထွန်းကျော်ကကဲမင်းဥစ္စာအစိုးရနဲ့ဆိုင်တဲ့ကိစ္စမဟုတ်ဘူးအစိုးရကိုမအပ်လင်နဲ့ငါတို့တတ်နိုင်သလောက်ကူညီမယ်ဘလို့များမင်းကကူညီစေချင်သလဲကူညီပြီးငါတို့ကိုမင်းဘလောက်ပေးမလဲလို့မေးတာဟုတ်ဗျဒီတော့ကျွန်တော်နဲ့တကွကျွန်တော်မိတ်ဆွေ၃ယောက်ကိုလွတ်မြောက်အောင်ကူညီပါကိုညီပြီးတဲ့နောက်ပစ္စည်းတွေကိုအညီမျှခွဲဝေပြီးယူရမယ်လို့ပြောတာ ው ဗျဒီတော့သူကလွတ်မြောက်ဖို့ကူညီတာတော့ဟုတ်ပါပြီကွယ်သို့သောအခုချက်ချင်းမင်းတို့ကိုလွတ်အောင်တော့ငါတို့လည်းမတက်နိုင်ဘူးကွယ်တဲ့ဒီတော့ကျွန်တော်ကအခုချက်ချင်းဘယ်ဟုတ်မလဲဗျာကျွန်တော်နည်းနည်းပြောပါမယ်တကြုံရောက်တော့အချင်းသမားများဟာဒီပြင်ထောင်များမှာလို့အင်မတန်ကြီးကြီးကျယ်ကျယ်ကြီးမရှိချောင်ချောင်ရှိရှိအချိန်နဲ့တွာလာခွင့်ရတယ်ဆိုဟုတ်ကဲ့မဟုတ်လားလို့မေးတော့ဦးထွန်းကျော်ကငါတို့လည်းဒီလိုပဲကြားဘူးတယ်တဲ့ခမဒီတော့ကျွန်တော်ကကောင်းပြီဒီတော့ကခမရတို့ကဘင်္ဂလားစီမဒရက်စီကရွက်လေလေးတခုဝယ်ဝယ်ပြီးစားနပ်ရိက္ခာတွေကျွန်တော်တို့၄ယောက်အတွက်ပြည့်စုံအောင်တင်ခဲ့ပြီးနောက်တကြုံကစိတ်ကန်းတခုမှလာပြီးကတ်ဒီတော့ကျွန်တော်တို့၄ယောက်ညအခါဆင်းလာပြီးထွက်ပြီးကြမယ်ကိုင်းဘယ်နဲ့လဲဗျာလို့မေးတော့ဦးထွန်းကျော်ကဟုတ်တော့ဟုတ်ပါပြီကွယ်မဖြစ်နိုင်စရာလည်းမရှိပါဘူးသို့တော့မင်းပြောတဲ့အတိုင်းမှန်ကိုငါရှေးဦးစွာစုံစမ်းကြည့်ရလိမ့်မယ်စုံစမ်းကြည့်လို့မင်းပြောတဲ့အတိုင်းပစ္စည်းတွေတွေးလို့ရှိလျင်မင်းအကြံတိုင်းငါတို့လိုက်နာမယ်လို့ပြောတာကိုဗျာဒီတော့ကျွန်တော်အချင်းသားကလားအဖော်၃ယောက်ကိုတိုင်ပင်မရစေအောင်ဆိုပြီးတိုင်ပင်တော့နောက်ဆုံးကြတော့သူတို့ကလည်းသဘောတူရှာကြတာပဲ
ဒီတော့ကျွန်တော်တို့ဘယ်နဲ့လုပ်တယ်လဲပစ္စည်းဝတ်ထားရအရရဲ့မြေပုံသူကိုကူးကူးပြီးသူတို့ကိုပေးပြီးဦးထွန်းကျော်ကတကြုံရောက်တော့ခွင့်ခံပြီးသွားကြည့်ကြည့်လို့တကယ်ရှိလျင်ကျွန်တော်ပြောတဲ့အတိုင်းလှေကလေးတစ်ခုငှားပြီးစားနဲ့ရိတ်ခါနဲ့အပြည့်စုံလာခဲ့ဖို့ကိုဗျဒါနဲ့ဒီအကြံအတိုင်း6ဦးသားသဘောတူတစ္ဆာရေးတောက်ကြပြန်မာရောဗျကဲတူတူပဲပြောတော့မယ်တကြုံရောက်ပါရောဗျရောက်တော့ဦးထွန်းကျော်ကခွင့်ခံပြီးဥစ္စာကြည့်ရဲလို့တွားပါလေရောတွားလိုက်တာပေါ်မလာဘူးခင်ဗျာမပေါ်လာတော့နောက်တော့ဥတာဟန်စီစာရတဲ့သူဖြစ်မကြမ်းမာလို့ခွင့်ခံပြီးမြန်မာပြည်ပြန်သွားပြီတဲ့ကျွန်တော်ကိုတော့စာပြသေးတယ်နောက်တော့ဥတာဟန်လည်းပြန်သွားရောကျွန်တော်တို့မှတကြုံအဖတ်တင်ပြီးပစ္စည်းလဲဆုံးလူလဲမလွတ်နဲ့မုတ်ပြီးကြံရစ်ခဲ့တာဘူးဗျဒီတော့ကျွန်တော်စိတ်ကလေးဘယ်နဲ့ဖြစ်တယ်လဲအေကန်နာဦးထွန်းကျော်ဆိုတဲ့အကောင်ကျွန်တော်တို့ကိုနှက်တာပဲဒီတော့တသက်မှသူ့အပေါ်လက်စားမချေရလျင်မနေဘူးဆိုပြီးလွတ်ကြောင်းကြီးပဲကြံစီခဲ့တာဘူးဗျဒီခါကျတော့ကျွန်တော်မှပစ္စည်းဆိုလို့ဒီလောက်မဟုတ်ပါဘူးဗျလူကိုလက်စားချေခြင်းနဲ့စိတ်လောက်ပဲရှိပါတော့တယ်ဒီလိုနဲ့လွတ်ရလွတ်ကြောင်းကြံစီပြီးနေခဲ့တာတလထက်တလတနှစ်ထက်တနှစ်ကူးပြီးသာလာခဲ့တာအကြံကိုပဲအထမမြောက်ခဲ့ပါဘူးဗျာဒီလိုရှိတော့တနေ့တနေ့တော့တကြုံကလူရိုင်းကလေးတယောက်တောဆက်မှာဖျားပြီးလဲနေတာကျွန်တော်လဲဆေးကလေးဝါကလေးဝါသနာပါတာနဲ့ကူးပေးခဲ့လို့ပျောက်သွားရှာတာကိုဗျာဒီတော့ဒီအရိုင်းကလေးကကျွန်တော်ကိုအင်မတန်ကျေးဇူးတင်ပြီးဘယ်အခါမှမခွာဘူးနောက်ကတခေါက်ခေါက်လိုက်နေတာဘူးဗျာ။ဩဒါထက်ပြောရအောင်မယ်ကျွန်တော်ခြေတော့ဟာအစကအကောင်းပါဗျာတကြုံရောက်တဲ့နေ့မှာမှတစ်လုံးဖိမိလို့ဈေးရုံတက်ပြီးခြေဖြတ်ပြရလို့တစ်သားခြေတော့တတ်ထားရပါတယ်ဒါနဲ့ခုနေကလူရိုင်းကလေးကကျွန်တော်ကိုအင်မတန်ချစ်ခင်ပြီးနေရောညပါအတူတူကနေလေတော့ကျွန်တော်လဲသူတို့ဘာသာစကားများတက်ပြီးတနေ့တနေ့တော့ကျွန်တော်ကထွက်ပြေးခြင်းတဲ့အကြောင်းများတိုင်ပင်ကြည့်တာကိုဗျဒီတော့သူကသူ့မှာလှေတစည်းရှိတယ်တဲ့ဒီလေပေါ်မှာအုံးသီးတွေဘာတွေစားစရာတွေများများဖွက်ပြီးစိတ်ကန်းကြုံတစ်ခုမှဖွက်ထားပြီးတင်ထားပြီးမယ်တဲ့အခွင့်သားတဲ့အခါမှာထွက်ပြေးပြေးလျင်သူလဲလိုက်ပါမယ်တဲ့ပြောတာကိုဗျဒီတော့ကျွန်တော်လဲသူ့အကြံအတိုင်းလိုက်ပြီးတညမှာတကြုံကဆရာတပည့်နှစ်ယောက်ထွက်ပြေးလာခဲ့တာဦးလန်ခီးကြီးမှာရောက်လိုက်တဲ့ဒုက္ခဆိုတာမပြောပါနဲ့တော့ဗျာတေရသလောက်မှမကောင်းပါဘူးဒီလိုနဲ့တလားလောက်ဒုက္ခခံပြီးဂန်အားလျော်စွာစင်ကာပူရောက်အဲ့ဒီမှာပတ်စံကလေးဘာကလေးကိုလီလှုပ်ရှားပြီးမှရန်ကုန်ကိုတင်းမောနဲ့ပြန်ခဲ့တာဦးဗျရန်ကုန်ရောက်တော့ဦးထွန်းကျော်နေတဲ့အရက်ကိုရှားလို့တွေ့ရောတွေ့တော့သူကအင်မတန်သတိနဲ့နေလေတော့သူ့အသက်ဖြုတ်ဖို့ကြံလို့ကိုမရဘူးဗျဒီလိုနဲ့နေတော့တနေ့တနေ့သူအသေးအတန်ဖြစ်နေတယ်လို့ကြားရောကြားလို့သူ့အိမ်ဝင်နဲ့မနဲ့ကြံပြီးဝင်သွားပါတယ်ကျွန်တော်လည်းရောက်ရောသူလည်းအသက်ပြောက်ပါရောဗျာဒီညကကျွန်တော်ဝင်ပြီးအိမ်အောင်မှုပစ္စည်းတွေပါတယ်မှွေနောက်ပြီးရှာသေးတယ်ဒါပေမဲ့မတွေ့ဘူးဗျမတွေ့လို့အလောင်းမှာစာတောင်ကတ်ထားသေးတယ်နောက်တော့ကျွန်တော်သူ့သားများတွေ့လေသလားလို့သတင်းနာခံပြီးနေသူတို့လည်းမတွေ့ဘူးတယ်ဗျာတွေ့မဲ့တွေ့တော့မျက်နှာချက်ပေါ်မှာတွားပြီးတွေ့တဲ့တွေ့ချောင်းလဲကျွန်တော်ကြားရောကျွန်တော်တပည့်နဲ့ကျွန်တော်နှစ်ယောက်တွားပြီးသူ့ခါမှာကြိုးချီလွတ်လိုက်တယ်တက်သွားလိုက်တဲ့အကောင်ခမတကယ်မြောက်ကျနေရပဲဒါနဲ့အမှုဘော်ကအပေါက်ကသူဆင်းဆင်းတော့ဘိုးရွဲကကန်ဆိုးကျင်တော့အခန်းထဲမှာရှိနေချာတာကိုဒါနဲ့သူ့အစိတ်လူများစုနဲ့မှုတ်လိုက်တာပွဲရင်ပြီးပါလေရောဗျာနောက်ပြီးမှကျွန်တော်ကပဒင်းမောက်ကသူချပေးတဲ့ကြိုးနဲ့တွေ့ပြီးတက်လာတော့ဘိုးရွဲတင်းနှင်းချာပြီးဒီတော့မတက်နိုင်ပါဘူးလို့ကောင်ကလေးနဲ့တစ်ချက်နှစ်ချက်ပုတ်ပြီးတန်တစ်တာကိုချတော့ကိုဘိုးရွဲအလောင်းကယူပြီးတန်တစ်တာကိုကြိုးနဲ့ပရင်မောက်ကရှော့ချပြီးကျွန်တော်ဆင်းပြီးတပည့်တော်ကိုခြေရလက်ရမကြံရအောင်လို့ပရင်တကအပိတ်ခိုင်းပြီးလာတဲ့လမ်းကပြန်ဆင်းစီခဲ့တာကိုကဲဒါပါပဲဗျာမရှင်းတာရှိရင်မေးပါတော့ဥဆန်ရှာကဒီကနေ့ညဘာလုပ်မယ်လို့မတော်ဘုံနဲ့ကူးတယ်လေဩဒီလိုဗျဒီလောက်များတဲ့ပဒံများတွေကိုဒီပြီမှာရောင်းရင်ကျွန်တော်ပုံပန်းနဲ့ဘဒုကားမှယုံကြည်ကြမှာမဟုတ်လေတော့နတ်ပြန်ထွက်မဲ့တင်းမောနဲ့ဘင်္ဂလာလိုက်မယ်လို့ဗျဥဆန်ရှာကဩဟုတ်လားပြီးတော့ကျုပ်အစိတ်လူများအိတ်လေးတခုတွေ့ရမြားလေးလည်းတွေ့တယ်ဒီဟာတွေ့တော့ခမရတပည့်ကျော်မှပြစ်เสียရမြားမရှိဘူးမှတ်တယ်ဒီကနေ့ညတော့မော်တော်ဘုတ်ကော်ကနေပြီးကျုပ်တို့ကိုပြစ်သေးတကူဗျဘဲကားရတယ်လေမြားတွေအကုန်ကျနေရိခဲ့တယ်ပြောင်းနံမှာထည့်ထားတဲ့မြားစုတန်တစ်ချောင်းပဲကျန်တယ်ဩဟုတ်ကဲ့လားဒီဟာကျုပ်မတွတ်မိဘူးပြောဟုပြောလျင်အင်စပိတ်တော်ဦးအောင်ခိုင်လည်းထိုင်ရမှထား၍ကိုင်ကိုဆန်ရှာတော်တော်လေးအချိန်လွင့်သွားပြီမေးစရာကုံလောက်ပြီးမှတ်တယ်ကျုပ်တို့ပြန်မရစီဗျာခွင့်ပြုပါမောင်မိုးသည်မိတာကတော့ခမရကျေးဇူးပဲပဲသို့တော့စုငွေတော့ဖြင့်တဲကြီးရဖို့မမြင်ဘူးပြူဗရမများတွေလည်းဆုံးရှုံးရှာပြီပေါ့ကဲမေးစရာရှိသေးလားဥဆန်ရကမရှိပါဘူးဗျာညစ်လဲနေပါပြီပြန်ကြပါတော့၎င်းနောက်အင်စပိတ်တော်နှင့်ပလိတ်နှစ်ယောက်တို့လည်းတရက်ခံငူခေါ်၍တိုက်ပေါ်မှဆင်းသွားကြရာကျွန်တော်မှမူ၎င်းအမှုအတွက်ရှေးဦးစွာအမှုရှင်ဖြစ်သောဆရာမမနှင်းညွန့်ကလေးဤဆုံးမသောပစ္စည်းဗန္နာများအကြောင်းကိုစဉ်းစားစိတ်ကူးလျက်
ပစ္စည်းပင်မရှိတော့လဲ၎င်း၏အပေါ်၌ဖြစ်ပေါ်မီသောမေတ္တာစိတ်သည်တိုး၍တိုး၍သာလျှင်လာခဲ့သည်ဖြစ်သောကြောင့်၎င်း၏မျက်နှာကလေးကိုတရေရေထင်မြင်လျက်ရှိစဉ်မောင်ဆန်ရှားကပစ္စည်းဆုံးပေမဲ့တငယ်မကလေးကတဲပြီးမိမပိသားရှာပြီးတော့ဗျာဟုခပြုံးမြုံးပြောလိုက်သည်ဖြင့်ကျွန်တော်မှအကြံကိုသိသွားသည်ဖြင့်မျက်နှာပူပူနှင့်အိတ်ခမ်းသို့ဝင်ရလေ၏။